ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန်မြင်ကွင်းကျက်အစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုပါရခင်ဗျာကျွန်တော်တို့ဒီကနေ့ရန်ကုန်မြင်ကွင်းကျက်အစီအစဉ်ကနေပြီးတော့ပရိသတ်တွေကိုရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်တဲ့ပွဲဝင်မြို့ခမ်းနားမြို့တွေကနေပြီးတော့မှကျွန်တော်တို့ကစေတက္ကသိုလ်တက်ចောင်းသားចောင်းသူဟောင်းများအသင်းဖွဲ့ကနေပြီးတော့ជីမှုကျင်းပတယ်တတ္တမအချင်း
ရန်ကုန်မြို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များခင်ဗျာဒီကနေ့တင်ဆက်ပေးမယ့်စေတက္ကသိုလ်တက်ကျောင်းသူကျောင်းသားဟောင်းများအတင် University of Medicine 1 Alumni Association ကနေပြီးတော့မှကြီးမှုကျင်းပါတယ်တတိမအကျင်းစင်စက်မပြတ်စေပညာနီနောဖလဲပွဲအစီအစဉ်ကိုလမ်းမတော်မြို့နယ်မြို့မကျောင်းလမ်းပေါ်မှာရှိတဲ့စေတက္ကသိုလ်တက်ဇီဝကအခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်ဆေးမင်္ဂလာပါမင်္ဂလာပါတာကြီးအေးဟုတ်ကဲ့ကျွန်တော်စေတက္ကသိုလ်တက်ကျောင်းသားကျောင်းသူဟောင်းများအတင်မှာဆရာမတာဝန်ယူထားတဲ့အပိုင်းလေးကိုသိကြပါတယ်ခင်ဗျာဒီကျတော့အဲ့ဒီဟိုရင်းပေါ့နော်စီတက်ကတူတက်ကျောင်းသားဟောင်းများရဲ့ဒုဥက္ကဋ္ဌပါဟုတ်ကဲ့ပါဒီနေ့ကျင်းပပြုလုပ်တဲ့စင်စမ်းမပြတ်ဒါဆေးပညာနှီးနှောဖလှယ်ပွဲကဖနက်ချိန်မြောက်ကျင်းပပြုလုပ်တာလဲဆိုတာလဲသိကြပါတယ်ဗျအခုချိန်ကတော့တတ္တမချိန်မြောက်9ခါရှိပါပြီနော်9ချိန်မြောက်ဟုတ်ကဲ့ဒီကနေ့ပွဲကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကိုလည်းပြည်သက်တွေကိုမိတ်ဆက်ပေးပါအောင်ဗျအဲ့ဒီ9ချိန်စလုံးပေါ့နော်ဒီချေတို့စပြီးထူထောင်ကြတဲ့က one of the activity ပေါ့နော်တခုခုလိုရင်းလှုပ်ဆောင်ချက်ထဲမှာစင်စက်မပြတ်ဆေးပညာဖြန့်ဖြူးရေးပေါ့အဲ့ဒါလည်းပါပါတယ် continuing medical education ဆိုအဲ့ဒီရည်ရွယ်ချက်နဲ့လုပ်တာပါဟုတ်ကဲ့ပါခင်ဗျာဆရာမဒီကနေ့ပွဲမှာရောဘယ်လိုမျိုးအကြောင်းအရာတွေကိုအဓိကဆေးပညာနီနောဖလယ်ပွဲအနေနဲ့ကျွန်မပြုလုပ်သွားမလဲဆိုတာလေးလည်းသိချင်ပါတယ်ဗျ။ဟိုဆရာမတို့ကတော့ဆေးတက္ကသိုလ်တက်မှာအောင်သွားတဲ့နော်ဟိုကျောင်းသားဟောင်းများတွေကအမျိုးမျိုးပေါ့ဂန္ဓာအမျိုးမျိုးရောက်သွားကြတယ်။တချို့ကလည်း clinician ဆေးကုတဲ့တမားတော်တွေခွဲဆေးတမားတွေပေါ့နော်ဂန္ဓာအမျိုးမျိုးရှိတယ်။တချို့ကလည်းသူတေသနာလုပ်တယ်၊သိပ်ပံဘက်ကိုရောက်တယ်။တချို့ကလည်းဆရာမလုပ်တယ်သူတေသနာအစုံပေါ့နော်။အဲ့ဒီထဲမှာတချို့တော့အဲ့လိုပဲအလှည့်ကျရွေးတယ်။ဘဲပေါ်မူတည်လဲဆိုတော့လောလောဆယ်ဖြစ်မမပြင်မာရောကဘာပေါ်မှာရောဖြစ်ပေါ်နေတဲ့ကျန်းမာရေးပြဿနာကိုလည်းစဉ်းစားတယ်။နောက်တစ်ခုကအဲ့ဒီဆရာကြီးတွေဆရာမကြီးတွေအားတာပေါ်မှာလည်းမူတည်တယ်ပေါ့။ဆိုတော့ဒီတစ်ခေါက်ကတော့ကံကောင်းဆရာစွာနဲ့ပေါ့နော်အဲ့ဒီဝေဘာဂီဆေးရုံကဟို AIDS HIV ပေါ့နော်အဲ့ဒီ patient တွေကိုကြည့်ရှုနေတဲ့ဒါဒီထဲမှာတမတော်ထဲမှာသူကတာဝန်ယူနေအကြီးဆုံးဖြစ်တဲ့ဒေါက်တာထင်အောင်စော Professor ထင်အောင်စောပေါ့နော်ပမောက္ခဖြစ်သွားပြီသူပမောက္ခဥထင်အောင်စောကိုခေါ်လိုက်တယ်သူလည်းအားတယ်ပေါ့ဆိုတော့သူကဒါဒီ HIV AIDS ရောဂါကတော့ကဘာနဲ့အဟွမ်းမြန်မာပြည်မှာလည်းအများကြီးပါပဲနော်အဲ့တော့ကြည့်ရှုစောင့်ရှောက်ကူတာပေးနေတဲ့တမတော်ကြီးပါဆိုတော့သူ့ကိုရွေးလိုက်တယ်နော်နောက်တစ်ယောက်ကတော့ဟို chest medicine ခေါ် respiratory medicine ခေါ်ပေါ့နော်ဟိုရင်ကောင်းရဲ့တမားတော်ကြီးအဲ professor ပမောက္ခဦးဝင်းနိုင်ဖြစ်ပါတယ်သူပြောမယ့်ဟာကတော့ပို general ကြတယ်ပေါ့နော် sleep and health လူတွေလူတိုင်းကအိတ်ကြတယ်ပေါ့နော်တချို့ကလည်းဟိုခလေးလေးပေါက်ဆာဆာပြီးအသက်ကြီးရွယ်ဟိုအဖိုးကြီးအဖွားကြီးတိကအိတ်ဖို့လိုတယ်နော်အိတ်ရေးကလည်းဘလောက်ကြာကြာလိုတယ်လဲတချို့က6နာရီချို့က9နာရီ it depends ပေါ့နော်ကျန်းမာရေးနဲ့ဘလို့ဆက်ဆက်တယ်လဲဘလောက်အိတ်ရင်ဘလောက်ကျန်းမာမလဲအိမ်မအိတ်တဲ့ခါမှာကျန်းမာရေးဘလို့ထိခိုက်တယ်။အုံနောက်တွေဘလို့ထိခိုက်တယ်။ memory တွေဘလို့ထိခိုက်တယ်။လူရဲ့တကိုယ်လုံးရဲ့ကျန်းမာရေးဘလို့ထိခိုက်တယ်ဆိုတာကိုသူကဟောပြောမှာပါ။တော်တော်စိတ်ဝင်စားဖို့ကောင်းပါလေ။ဟုတ်ကဲ့ပါ။အခုလိုမျိုးပြည့်ပြည့်စုံဖြည့်ချပေးလို့ဆရာမကြီးကိုကျေးဇူးထူးပေးတင်ပါတယ်ဗျ။ MRT4 တားတော့လေကျေးဇူးတင်ပါတယ်လို့နော်။ခန်းနဆာမှာတော့စေတက္ကသိုလ်တက်ကျောင်းသူကျောင်းသားဟောင်းများအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Professor Dr. အေးမောင်ဟန်ကနေပြီးတော့မှအဖွဲ့အမှားစကားပြောပေးခဲ့ပါတယ်ခင်ဗျာပြည်သူများခင်ဗျာရန်ကုန်မြို့ကနေအစီအစဉ်ကနေပြီးတော့ယခုတင်ဆက်ပေးနေတဲ့စင်စက်မပြတ်ဆေးပညာနှီးနှောဖလှယ်ပွဲရဲ့ပထမဦးဆုံးဆွေးနွေးဖလှယ်ခဲ့သူကတော့ Professor ထင်အောင်စော Specialist Hospital Weberview ဖြစ်ပြီးတော့မှ Management of Newly Diagnosed HIV Patient ခေါင်းစဉ်အောက်ကနေပြီးတော့ HIV ဝေဒနာရှင်များနဲ့ပတ်သက်ပြီးမှတ်သားဖွယ်ရာအချက်အလက်များကိုဟောပြောဆွေးနွေးပေးခဲ့ပါတယ်ခင်ဗျာတာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဆရာရဲ့နာမည်နဲ့ဆရာလက်ရှိတာဝန်ထမ်းဆောင်နေတဲ့အပိုင်းကိုသိချင်ပါတယ်ခင်ဗျာကျွန်တော်နာမည်ကဒေါက်တာထင်အောင်စောခေါ်ပါတယ်ကျွန်တော်ကလက်ရှိအထူးသမားတို့ရောင်းနေတဲ့မြောက်ကလာပါဝေဘာကီထူးဆေးမှာတာဝန်ထမ်းဆောင်နေပါတယ်ဟုတ်ကဲ့ပါဆရာဒီကနေ့ကျင်းပပြုလုပ်တဲ့ဆေးပညာတစ်ပေါ့နော်ကျွန်တော်တို့တွေဒါចောင်းသားចောင်းသူဟောင်းများအသင်းကနေပြီးတော့ជីမှုကျင်းပါတယ်ကျွန်တော်တို့ဒီစင်စမ်းမပြတ်ကျွန်တော်တို့ဆေးပညာနှီးနှောဖလဲပွဲမှာဆရာဘယ်လိုမျိုးအကြောင်းအရာကိုအဓိကထားပြီးတော့ဆွေးနွေးသွားမယ်ဆိုတာကိုလည်းသိကြပါတယ်ခင်ဗျဟုတ်ကဲ့ဟိုကျွန်တော်ကဒီပွဲကိုဖိတ်ကြတာတော့ဆရာကြီးဦးအေးမောင်ဟန်နဲ့ဆရာဦးညွန့်သိန်းတို့ဖိတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပွဲမှာကျွန်တော်ကတော့ HIV လူနာတွေကိုဆေးကုသမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ကနေဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျ
Okay, was ya? Asia mi pogo da shibi suwan eh, mana di luria solution ya? Ti lebi suwan eh, terus ayang go da Thailand wada bahas ya. Alam mewah cina mah, belum mewah control lo tenes wah, siapa ni beliau pernah mahu dong ni beliau beliau obya. Hello, Asia mi yoga bu shiwa bi lu satu ya cina mah, tu tu mesuruh apa no? Thailand gua si cara apa? Mewi me di rumah senam ya soino, tapi yoga mesuruh dia no le luria lo sebiji da senja da Thailand arab cina apa no? Yoga jadi bawa mudi beliau. Yoga tu sih esok ini, dikehendak kan. Pertama tu lalu tu ni jalan maro. Tapi jangan hal ini. Sibinya sendiri awal ni, time ini suini biro. Malu mesti sekut dalam ujian dalam esoklahu. Suini biro mah, senja sumpah tu maro pak mian. Eja mibo, no di jono yoga lakukan apa ni deh. Di bulan asyik asroh sih. Belu yang ada tu bangga ni biro. Dah biasa biro sama doa me. Biro belu yang ada dua lama. Malu tu, siang siang me suralah lepas ya ni biro tu biar bawa biar. Di mana banyak siwa me pak. Tuh ada tu. จำไม่ปุ๊กเอาหน่อยเนาะทุกคนจะเห็นทุกเกี่ยวกับวันเจนทุกคนตัวอันเดียไม่ใช่อย่างนี้เลยสุสานมาบ่เนาะแต่ทุกจำไม่ปุ๊กเอาอะไรทุกอ่ะสุสานจะเป็นเบื้องต้นไปสิ่งต่างๆสนิทใจอยู่ในปุ๊กที่สาวล้วนไหมมันนี่ก็สิ่งต่างๆอยู่ในสุสานเบื้องต้นสนิทใจในยี่สิบยี่ห้อมาเจอจะจำมือยี่สิบยี่ห้อเลยกว่าสนิทใจเลยตัวพ่อรู้ไหมกูเสียนี่เบื้องชาติรีกูยอกอันเดียกูเสียอย่างรู้ว่าจะรู้เช่นเนาะอันเดียมีอะไรพิมพ์มือรีรู้จะเน
yoga wo shi ni de wedana shin ne wo de nai ngan da ga sei pinya phwe si de a wo lo myo thauk pan pe ni de so da le wo le ti chin ma da khmyar okay chano nai ngan ma ju hiv yoga bo shi de ju sei ku ta mu lo kin ngan lo ni de ju a myai shi ba de ကျွန်တော်တို့ဟိုကျမိုင်ဝန်ကြီးဌာနကနေပြီးတော့ဆေးရုံတွေမှာလည်းလုပ်ပြီးနေရရှိပါတယ်နိုင်ငံကဆိုးဆိုးပြောတဲ့အဖွဲ့အစည်းတွေပေါ့နော် NGO တွေ International NGO တွေ Local NGO တွေရာကောဆေးကုသမှုကိစ္စတွေဝိုင်းဝန်းဆောင်ရွက်ပေးနေရရှိပါတယ်ဟိုကျွန်တော်တို့ HIV လူနာတွေကိုခါမဲ့ဆေးကုသပေးနေရ900ကျော်လောက်ရှိနေပါတယ်ခင်ဗျာလက်ရှိမှာပြီးသူပြည်လုံးမှာနော်ဟုတ်ကဲ့ဆရာအခုလိုမျိုးပြည့်ပြည့်စုံဖြေကြားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်လည်း MRD4 ကိုအခုလိုမျိုးပြောကြားခွင့်ပြုတဲ့အတွက်ကြောင့်လို့ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးဟောပြောပွဲရဲ့ဒုတိယမြောက်ဆွေးနွေးပြလဲခဲ့သူကတော့ Professor Han Department of Respiratory Medicine Fire and Rabbit Specialist Hospital ဖြစ်တဲ့ Professor ဒေါက်တာဝင်းနိုင်ကနေပြီးတော့မှ Sleep and Health ခေါင်းဆောင်အောင်မှစိတ်ဝင်စားပွဲဟာဆွေးနွေးပြလဲသွားခဲ့ပါတယ်ခင်ဗျာဆရာမင်္ဂလာပါမင်္ဂလာပါကွယ်ဆရာနာမည်နဲ့ဆရာလက်ရှိတာဝန်ထမ်းဆောင်နေတဲ့အပိုင်းလေးကိုသိချင်ပါတယ်ခင်ဗျာဆရာနာမည်ကဒေါက်တာဝင်းနိုင်ပါပမောက္ခဌာနမှုဆွေးနွေးရင်ကောင်းစီကူဌာနကရင်ငါးတခုစေယုံအဲ့မှာလုတ်လုပါတယ်။နောက်စေတကတူတီရန်ကုန်အစုံနဲ့ရင်ကောင်းစေပညာစေကူဌာနလည်းဘာမကဌာနမှုပါ။ဟုတ်ကဲ့ပါဆရာဒီကနေ့ကျွန်တော်တို့ဒါစေတကတူတက်ကနေပြီးတော့မှကျောင်းသားကျောင်းသူဟောများတင်ရနေပြီးတော့မှကြီးမှုကျင်ပါတယ်တတ်တမချင်းမြောက်ကျွန်တော်တို့စေပညာနီနော့ဖလေပွဲမှာဆရာဘလိုခေါင်းစဉ်နဲ့ဟောပြောသားမယ်ဆိုတော့သိချင်ပါတယ်ဗျ။ Sleep and Health ပေါ့။အိတ်ချင်းနဲ့ကျန်းမာခြင်းအကြောင်းပါ။ဟုတ်ကဲ့ပါဆရာအခုအိတ်ဆက်ခြင်းကလူတယောက်ကျန်းမာရေးမှာဘယ်လောက်ထိပါဝင်ပတ်သက်နေလဲဆိုတာလေးကိုလည်းသိချင်ပါတယ်ခင်ဗျ။ไอ้เสร็จจริงฮะลูกเดียวเว้ยบัวมา3มุ้งตะบงรอบป่ะตะนี้24นาทีมา7นาที9นาทีรอบเนี้ยซုံป่ะเนาะไอ้จ๋าสรอกบัวมาတော့3มุ้งตะบงป่ะแต่แม้จ๊ะมายเนี่ยปะเต็นเนาะอกုံลงเนี่ยปะเต็นนี่แหละป่ะเสียรู้จ๊ะมายนี่มากายจ๊ะมายนี่ป่ะฟิสิคอลเฮลท์ไส้จ๊ะมายนี่ป่ะเมนทอลเฮลท์เนาะลูกมุ้งจ๊ะมายนี่ป่ะโซเชียลเฮลท์ดิ3สะลงอ่ะไอ้ตาก้องยินก้องๆไอ้ยามเลยส่วนยินดิ3สะลงอ่ะก้องดิดาวมุอารมณ์เนี่ยปะเต็นนี่แหละลูกเสียบอกไปซิရွေးရောက်ပြီးသားလူတယောက်အနေနဲ့ဆရာတနေ့မှာဘယ်နှစ်နာရီလောက်အိပ်ဆက်တင်ပြီးတော့ဘယ်ချိန်ကနေဘယ်ချိန်မှာအိပ်ဆက်တာအကောင်းဆုံးဖြစ်မယ်လို့ထင်ပါလဲဆရာဖြည့်ဖြည့်ချင်းအပြင်9နာရီကနေ10နာရီလောက်အိပ်နိုင်တော့ကောင်းပါတယ်အနည်းဆုံးတော့6နာရီဘွဲ9နာရီလောက်အိပ်မယ်ဆိုပြီးရှင်ကောင်းပါတယ်ည10နာရီဝန်းကျင်လောက်ဆိုရင်စပြီးတော့အိပ်ဖို့တော့ကောင်းပါတယ်သို့တော့အလုတ်ကန်ချိန်တွေက17နာရီလောက်ဖြစ်နေဖြစ်မှာပေါ့အဲ့ဒီကနေပေါင်းလိုက်မယ်ဆိုရင်တော့မနေ့5နာရီ6နာရီဒီလောက်မှထားတင်တယ်ပေါ့ဟုတ်ကဲ့ပါဆရာကျွန်တော်တို့တချို့ဒီဝန်ထမ်းတွေကဆိုလို့ရှိရင်ညာဘက်ညာနဲ့တတိအလုပ်လုပ်ရတာမျိုးရှိပါတယ်ဆရာတို့အတွက်ကောဒါဘယ်လိုမျိုးပြန်လဲပြီးတော့တို့အတွက်ဒါဖြည့်တင်းတင်တယ်ဆိုတာလေးကိုလည်းဆရာအကြံပြချက်ပေးပြပါအောင်ခင်ဗျအလုပ်တဘောရတော့ညာဘက်မှာလောက်ကန်ရတယ်ဆိုတာရှိတာပေါ့ညာဘက်တညာအေးရပြတ်ပြီးဆိုရင်နှစ်ညာလောက်ပြန်လာတယ်လို့ဆိုပါတယ်ဒါကြောင့်မလို့အိတ်အချွေးပေါ့ပြန်ပြီးတော့ဖြည့်ပေးဖို့လိုတယ်အိတ်တဲ့နေရာမှာဖြည့်ဖြည့်ဝါဝါပြန်ပြီးတော့အိတ်ပေးနိုင်မှုတော့ဘယ်ဆင်းနဲ့မှလဲလို့မရတဲ့အချက်ပါပဲဟုတ်ကဲ့ပါဆရာဒီအရန်အိတ်တဲ့လူတွေအတွက်ကဘယ်လိုမျိုးဆိုးကျိုးတွေဖြစ်နိုင်လဲဆိုတာသိချင်ပါတယ်ဆရာအရန်အိတ်တဲ့ဆိုတော့တနေ့ကို9နာရီလောက်အေးရမယ်လို့ပြောနေနေမှာ9နာရီအထက်အိတ်တဲ့လူတွေကိုသူတို့လေ့လာကြည့်လိုက်တယ်เนาะအိတ်ကြီးတယ်ပေါ့เนาะသူတို့မှလည်းကျန်းမာရေးကြတော့မကောင်းဘူးအိတ်များသွားတဲ့အခါမှာသူတို့မှလည်းဆိုးကျိုးအနေနဲ့ကတော့နှလုံးယောဂါဆီးကျိုးယောဂါသူတို့ယောဂါဆက်ပြီးယောဂါတွေရှိရတော့
ဖြစ်တယ်လို့တွေ့ရတယ်တက်တန်းပေါ့သူ့ကိုလည်းထိခိုက်စေတယ်လို့သိရပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးပြည့်စုံဖြစ်ကြပြည့်အတွက်ကျေးဇူးထူးပဲတင်ပါတယ်ခင်ဗျအဲ့အနေနဲ့လည်းပြောပြခွင့်ရတယ်ကျေးဇူးတင်ပါတယ် အဲ့နောက်မှာတော့တက်ရောက်လာကြတဲ့ပညာရှင်များចောင်းသားចောင်းသူဟောင်းများကနေပြီးတော့မှទីလိုသမ्या ကိုမေးမြန်းခဲ့ပြီးတော့တောင်မရှိဆရာဆရာမများနဲ့ဟောပြောပေးခဲ့တဲ့ဆရာကြီးနှုတ်ဦးကနေပြီးတော့ပြန်လည်ဖြေကြားပေးခဲ့ပါတယ်ခင်ဗျာရန်ကုန်မြို့နယ်စီစဉ်ဖို့စောင့်ကြည့်အားပေးခဲ့ကြတဲ့ပရိသတ်များခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တဲ့စေတက္ကသိုလ်1ចောင်းသူចောင်းသားဟောင်းများအတင် University of Medicine 1 Alumni Association ကနေပြီးတော့ជីမှုချင်းပါတယ်တဒမအချိန်မြောက် စေစမ်းမပြတ်စေတင်ညာနီနောဖလေဘွဲအစီအစဉ်ကိုကြည့်ရှုပြီးတော့ပရိသတ်များအားလုံးနဲ့မှတ်သားဖွယ်ရချက်လက်များနဲ့စိတ်ကျေနပ်မှုရရှိမယ်လို့ယုံကြည်ပါရခင်ဗျာကျွန်တော်နောက်တဲ့တင်ဆက်ပေးမယ်ရန်ကုန်မြို့နယ်အစီအစဉ်မှာလည်းဒီကနေ့လိုပဲရန်ကုန်မြို့တွင်းမှာကျင်းပပြုလုပ်တဲ့ပွဲမျိုးမျိုးအခမ်းအနားမျိုးမျိုးကိုစိတ်ဝင်စားဖွယ်ရဖြစ်အောင်တင်ဆက်ပေးသွားမှာဖြစ်တာကြောင့်ဆက်လက်